ားလုံးပဲမင်္ဂလာပါခင်ဗျာ UK Mastery ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Barcelona အသင်းသားတွေမှာကူးဆက်ယောဂါဆစ်ဆဲပြီးချိန်မှာယောဂါပိုးတွေ့ရှိသူက9ဦးထိရှိတယ်လို့ Spain သတင်းစာတွေမှာဖော်ပြထားပါတယ်လက်ရှိမှာတော့ Club သင်းဘက်ကဘသူတွေကူးဆက်ခံထားရလဲဆိုတာကြေညာထားခြင်းမရှိသလိုအသင်းကလည်းဖုံးကွယ်ထားတယ်လို့မီဒီယာတွေမှာဖော်ပြထားတာပါ Catalan အခြေစိုက်သတင်းစာတစ်ခုရဲ့ဖော်ပြချက်အရဘာဆိုနာသင်းမောင်ကစားမ9ဦးအပြင်ဝန်ထမ်းဦးထိပါကူးဆက်ယောဂါခံစားခဲ့ရတယ်လို့ဖော်ပြထားပြီးလက်ရှိချိန်မှာတော့အဲ့ကစားမတွေအားလုံးကပြန်လည်တက်တာကောင်းကွန်လာခဲ့ပြီလို့ဖော်ပြခဲ့တာလည်းဖြစ်ပါတယ်ဘာဆိုနာသင်းကတော့အာဂျင်တီးနာတိုက်စစ်မှုလိုထာရိုမာတီးနက်စ်ကိုခေါ်ယူဖို့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရခဲ့ပြီဖြစ်ပါတယ်စပိန်နာမည်ကြီးသတင်းဌာနဒါရီယာလိုစပေါ့ရဲ့ဖော်ပြချက်အရဘာဆိုနာနဲ့မာတီးနက်စ်တို့ကြား9နှစ်သက်တမ်းရှိတဲ့စာချုပ်မျိုးနဲ့သဘောတူညီမှုရခဲ့တာဖြစ်ပြီးလောက်ခလာစာကတစ်နှစ်ကိုယူရို12သန်းနဲ့အပေါ်စုချင်းငွေကိုလည်းပေးချေမယ်လို့ဆိုတာပါအင်တာမီလန်ဘက်ကတော့ဘာဆိုနာရဲ့စိတ်ဝင်စားနေတဲ့တိုက်စစ်မှုကိုယူရို115သန်းရောကြီးစာချုပ်သတ်မှတ်ထားတာဖြစ်ပြီးဘာဆိုနာဘက်ကပြောင်းရွှေ့ခြေတချို့နဲ့ကစားမတွေအလိုက်ပေးပြီးကန်လန်းထားတာလည်းဖြစ်ပါတယ်တခါဂျူဗန်တက်စ်အသင်းကလည်းသူတို့ရဲ့တောင်ပံကစားသမားဘာနာဒက်စကီကိုကန်လန်းပြီးချယ်ဆီကဂျော်ဂျီညိုကိုလိုချင်နေတယ်လို့ဆိုပါတယ်ချယ်ဆီဘက်ကတော့အီတလီကွင်းလေကစားမကိုပေါင်58သန်းကနေ63သန်းတွင်ဈေးသတ်မှတ်ထားသူဖြစ်ပြီးအဲ့ဒီဈေးရရှိပါကရောင်းချဖို့ပြင်ဆင်နေတာပါဂျူဗန်တက်စ်အသင်းကတော့ဘာနာဒက်စကီအပြင်ပေါင်သန်း20လောက်နဲ့ဂျော်ဂျီညိုကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့လမ်ဘတ်ကတော့ပရားနစ်ကိုသာအလိုရှိနေတယ်လို့ဆိုတာပါလက်ရှိမှာတော့တိုက်စစ်မှုမိုရာတာကိုရောင်းချလို့ရထားတဲ့ပေါင်သန်း50နီးပါးပြောင်းရွှေ့လေရှိတာကြောင့်ချဲစီဘက်ကနွေရသည်မာတဲ့အ ਨੇ ဆုံးပေါင်တန်း150ကျော်လောက်ထိသုံးဆွဲခွင့်ရှိလာနိုင်တာပါတခါမန်ချက်စတာယူနိုက်တက်အသင်းကလည်းအသင်းရဲ့နောက်ခံကစားမမာကတ်စ်ရိုဟိုကိုပြန်လည်ခေါ်ယူရတော့မှာဖြစ်ပါတယ်အာဂျင်တီးနာကလပ်အက်စတွန်ဒီယက်ဒက်စ်မှာအငါသွားကစားနေတဲ့ရိုဟိုဟာဒါယာပြဿနာတွေနဲ့ရုန်းကန်ခဲ့ရပြီးနောက်အက်စတွန်ဒီယက်ဒက်အသင်းကအပိသက်ခေါ်ယူဖို့အလိုမရှိတာကြောင့်မာကတ်စ်ရိုဟိုတယောက်ယူနိုက်တက်ကိုပြန်ရတော့မှာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကတော့အာဂျင်တီးနာနောက်ခံလူကိုပေါင်16သန်းဈေးသတ်မှတ်ထားပေမဲ့သူ့ကိုဝယ်ယူမဲ့အသင်းမရှိတာကြောင့်လာမယ့်ရာသီမှာ Old Trafford မှာဆက်ပြီးမြင်တွေ့ရဖို့ရှိနေပါတယ်ယူနိုက်တက်ဟာအာဂျင်တီးနာရဲ့တောင်ပံကစားသမားတူဖြစ်တဲ့တီယာဂိုအယ်မာတာကိုခေါ်ယူဖို့စိတ်ဝင်စားလာပါတယ်ယူနိုက်တက်ကဘိုရီရှားဒော့မန်ရဲ့တောင်ပံကစားသမားဂျေဒန်ဆန်ချိုကိုခေါ်ယူဖို့ပြင်မှတ်ထားနေပေမဲ့အဲ့ကစားသမားရဲ့တန်ကြီးကအ ਨੇ ဆုံးပေါင်တန်း100နှစ်လောက်ထိရှိတာကြောင့်အာဂျင်တီးနာလူငယ်ကစားသမားဘက်ကိုလှည့်လည်ခဲ့တာပါသက်16နှစ်သာရှိသေးတဲ့ဆာစီဖီလ်ဒင်းရဲ့လူငယ်ကစားသမားဟာပွဲပေါင်း46ပွဲမှာ6ဂိုးထိသွင်းထားသူဖြစ်ပြီးပေါင်တန်း40လောက်နဲ့မန်ချက်စတာယူနိုက်တက်အနေနဲ့ခေါ်ယူနိုင်ပွဲရှိနေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းရဲ့နီးပြဆိုရှာကတော့ဂျေဒန်ဆန်ချိုအတွက်300မဲ့ငွေကြေးထက်အာဂျင်တီးနာရဲ့လူငယ်ကစားသမားရဲ့ခြေစွမ်းကိုပိုမိုသဘောကျတာကြောင့်သူ့ကိုပဲနွေရာသီမှာခေါ်ယူသွားပွဲရှိတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ဒီကအာစနယ်အသင်းရဲ့တိုက်စစ်မှုအလက်ဇန္ဒားလာကာဆက်ကိုတော့အင်တာမီလန်အသင်းကပေါင်တန်း90နဲ့ကမ်းလှမ်းလိုက်ပြီးဖြစ်ပါတယ်လာကာဆက်ကိုသူတို့ရဲ့တိုက်စစ်မှုလိုထာရိုမာတီးနက်စ်ရဲ့နေရာမှာအစားထိုးဖို့အလိုရှိနေတာဖြစ်ပြီးအာဂျင်တီးနာတိုက်စစ်မှုကဘာစလိုနာကိုပြောင်းရွှေ့လို့နှိပါဖြစ်နေတာပါအာစနယ်အသင်းကတော့ပြင်သစ်တိုက်စစ်မှုကိုရောင်းချဖို့အလိုမရှိပေမဲ့တကယ်လို့အသင်းကောင်းဆောင်တိုက်စစ်မှုအဘာမီယန်ကိုစာချုပ်သစ်ချုပ်ဆိုဖို့ကမ်းလှမ်းမှုမှာလစာငွေမြင့်မားစွာပေးချေရနိုင်ပွဲရှိတာကြောင့်လာကာဆက်ကိုလက်လွတ်ပွဲရှိတယ်လို့အီတလီမီဒီယာတွေမှာဖော်ပြနေရပါနီးပြကွန်တီကိုတိုင်ကအာစနယ်တိုက်စစ်မှုကိုကြိုက်နှစ်သက်သူဖြစ်တာကြောင့်ဆန်စီရိုကိုအရခေါ်ယူဖို့ကြိုးပမ်းထားပေမဲ့လာကာဆက်ကတော့အစောပိုင်းတုန်းကအင်တာမီလန်ကိုပြောင်းရွှေ့မှာမဟုတ်ဘူးလို့ညင်းဆိုထားတာလည်းဖြစ်ပါတယ်အာစနယ်ရဲ့တိုက်စစ်မှုအပါအဝင်ဟာလက်ရှိချိန်ဒီစာချုပ်သစ်ကိစ္စအဆင်မပြေဖြစ်နေတဲ့အချိန်ချယ်ဆီဘက်ကခေါ်ယူကမ်းလှမ်းမှုပြုလုပ်ခဲ့ပြီးဖြစ်ပါတယ်အသက်30အရွယ်ရှိတဲ့သူကိုတော့ချယ်ဆီကပေါင်တန်း90လောက်ထိသုံးပြီးခေါ်ယူဖို့ကြိုးပမ်းနေပေမဲ့အာစနယ်တင်းကရောင်းချမှာမဟုတ်ဘူးလို့တုံ့ပြန်ခဲ့တာပါနာမည်ကျော်သတင်းဌာန ESPN ရဲ့ဖော်ပြချက်အရအာစနယ်ဟာအစောပိုင်းတုန်းကတော့တိုက်စစ်မှုအပါအဝင်ကိုတတန်းတို့စာချုပ်ချုပ်ဆိုဖို့ကမ်းလှမ်းမှုပြုလုပ်ခဲ့တယ်လို့ဖော်ပြထားပေမဲ့တကယ်တမ်းမှာတော့လက်ရှိချိန်ထိအဘာမီယန်လိုရှိနေတဲ့လစာငွေနဲ့ကမ်းလှမ်းမှုပြုလုပ်ဖို့လိုအပ်နေစေဖြစ်ပြီးစဉ်းစားနေစေဖြစ်ကြောင်းဖော်ပြထားတာလည်းဖြစ်ပါတယ်ထော့တန်ဟော့စ်ဘာသင်းကလည်းနောက်ခံလူတူးကိုခေါ်ယူဖို့ကြိုးပမ်းနေခြင်းလာလီဂါကလပ်ဘတ်တီးရဲ့နောက်ခံလူဖက်ဒယ်ကိုခေါ်ယူခြင်းနေတယ်လို့ဆိုပါတယ်32နှစ်အရွယ်ရှိတဲ့ဖက်ဒယ်ဟာဘတ်တီးနဲ့စာချုပ်တတန်းကတစ်နှစ်ကျော်သာကြန့်ရှိတော့တာဖြစ်ပြီးရီယာဒီမှာရောင်းထုတ်ရပွဲရှိနေတာပါလက်ရှိမှာတော့ထော့တန်ဟော့စ်ဘာသင်းကဝိုင်းရင်နောက်ခံလူရန်ဗဒွန်ကန်ရဲ့နေရာမှာအစားထိုးဖို့အဲ့ဒီကစားမကိုအလိုရှိနေတာဖြစ်ပြီးပေါင်15သန်းလဲအရခေါ်ယူနိုင်ပွဲရှိနေတာပါ
မန်ချက်စတာစီးတီးရဲ့တောင်ပံကစားသမားရာဟင်စတာလင်ကတော့ပြီးခဲ့တဲ့ရက်ပိုင်းတွင်ကမန်ချက်စတာယူနိုက်တက်ကိုပြောင်းမယ်လို့သတင်းတွေထွက်ခဲ့ပေမဲ့သူ့အနေနဲ့မြို့ကန်ပြိုင်ဘက်ကလပ်ကိုပြောင်းရွှေ့ဖို့ကစိတ်ဝင်စားမှုမရှိကြောင်းထုတ်ဖော်ပြောကြားခဲ့ပါတယ်။တက်25နှစ်ရွယ်ရှိတဲ့စတာလင်ဟာမန်စီးတီးကနေစာချုပ်သက်တမ်းတိုးဖို့ကြိုးပမ်းနေတာဖြစ်ပြီးတကယ်လို့သူကအသင်းကနေထွက်ခွာခဲ့ပါကရီယယ်မက်ဒရစ်လိုသတင်းမျိုးကသာပြောင်းရွှေ့ဖို့ကြိုးပမ်းသွားမယ်လို့အင်ဒီပန်ဒန့်သတင်းစာကဖော်ပြထားတာလည်းဖြစ်ပါတယ်။စတာလင်ဟာလက်ရှိမှာတော့မန်ချက်စတာစီးတီးရဲ့ဥရောပဝင်ကွင်းနှစ်နှစ်ပိတ်ခံထားရမှုအပေါ်ကိုစောင့်မျှော်နေတာဖြစ်ပြီးတကယ်လို့ဥရောပပြိုင်ပွဲပိတ်ပင်ခဲ့ရပါကစီးတီးကနေထွက်ခွာပွဲရှိတယ်လို့သတင်းတွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်မန်စီးတီးသင်ကတော့အတလက်တီကိုကွင်းလယ်ကစားမှာဆာဦးကိုအရခေါ်ယူနိုင်ဖို့နှိစက်နေပြီလို့စပိန်သတင်းစာဖြစ်တဲ့မာကာမာဖော်ပြထားပါတယ်။စောပိုင်းတုန်းကမန်ချက်စတာယူနိုက်တက်ကခေါ်ယူမယ်ဆိုပြီးသတင်းတွေထွက်ခဲ့သလိုယူနိုက်တက်အသင်းကပေါင်တန်း80အထိကမ်းလှမ်းခဲ့ပေမဲ့မန်ချက်စတာစီးတီးသင်ရဲ့နီးပြဖတ်ဂွာဒီယိုလာကအတလက်တီကိုမက်ဒရစ်အသင်းနဲ့ဆွေးနွေးခဲ့ပြီးနောက်စပိန်ကွင်းလယ်ကစားမှာကိုခေါ်ယူနိုင်ဖို့နှိစက်နေတာပါ။လက်ရှိမှာတော့မန်စီးတီးဟာဆာဦးကိုခေါ်ယူခဲ့ပြီးပါကသင်ကောင်းဆောင်ဒါဗစ်ဆိုးဗာနေရာမှာအစားထိုးနိုင်တော့မှာဖြစ်လို့နောက်ခံလူတူးကိုဆက်ပြီးခေါ်ယူသွားမယ်လို့ဆိုပါတယ်စီးတီးဘက်ကစောင့်ကြည့်နေတဲ့ခံစင်မှုကတော့လာလီဂါကခံစင်မှုနှစ်ယောက်ဖြစ်ပြီးထိတ်တန်းခံစင်မှုတစ်ယောက်ကိုလည်းအရာခေါ်ယူသွားမယ်လို့ဖတ်ဂွာဒီယိုလာကပြစ်မှတ်ထားနေတာလည်းဖြစ်ပါတယ်ပရီးမီယာလိဂ်ကလပ်ဆောင်းတန်ရဲ့နီးပြဟာဆန်ဒါကတော့အသင်းနဲ့အတူ၄နှစ်သက်တမ်းတိုးလိုက်ပြီးဖြစ်ပါတယ်လက်ရှိမှာတော့ကလပ်သင်းကဩစတြေးလျနီးပြကိုတော့2024ခုနှစ်ထိရှိမဲ့သက်တမ်းတိုးစာချုပ်ချုပ်ဆိုခဲ့တာဖြစ်ပြီးသူ့ရဲ့လက်ထောက်နီးပြဖြစ်တဲ့ရစ်ချက်ကိုပါသက်တမ်းတိုးခဲ့တာပါဆောင်းတန်ကတော့သူ့ရဲ့နီးပြကို2018ခုနှစ်မှာခေါ်ယူခဲ့တာဖြစ်ပြီးသင်းကိုရောက်ရှိလာပြီးခဲ့တဲ့ကတန်းစင်းစုံကလွတ်အောင်စွမ်းဆောင်ခဲ့တာကြောင့်နောက်ထပ်၄နှစ်သက်တမ်းတိုးဖို့စီစဉ်ခဲ့တာလည်းဖြစ်ပါတယ်လီဗာပူးသင်းရဲ့နီးပြရာဂန်ကလော့ကတော့လက်ကျန်ပွဲစဉ်တွေကိုကွင်းပိတ်ပြီးကျင်းပဖို့ရှိပေမဲ့လည်းသူ့အနေနဲ့ဂျားကွင်းတွေမှာကစားဖို့ကအစီအစဉ်မရှိဘူးလို့ဆိုလိုက်ပါတယ်။မာဆေးဆိုင်ကရဲတပ်ဖွဲ့ဝင်တွေကတော့လီဗာပူးသင်းရဲ့အောင်ပွဲခံမှုအပေါ်စိုးရိမ်လျက်ရှိနေပြီးပြည်သက်တွေကွင်းနာထီလာရောက်ပြီးအောင်ပွဲခံကြမှာကိုစိုးရိမ်လျက်ရှိနေကြတာပါ။ဗြိတိန်နိုင်ငံတွင်းမှာတော့ကူးစက်ရောဂါအခြေအနေတွေကဆက်ပြီးဖြစ်ပွားလျက်ရှိနေတာကြောင့်မာဆေးဆိုင်ရဲတပ်ဖွဲ့ဝင်ကလီဗာပူးရဲ့ပွဲစဉ်တွေအားလုံးကိုဂျားကွင်းတွေမှာကံဖို့တောင်းဆိုထားတာလည်းဖြစ်ပါတယ်။ရာဂန်ကလော့ကတော့သူ့အနေနဲ့ကလပ်သင်းရဲ့ပွဲစဉ်တွေကိုအိမ်ကွင်းအန်ဖီမှာပဲကံဖို့စိတ်ဝင်စားကြောင်းနဲ့အဝေးကွင်းမှာကံဖို့လုံးဝကိုစိတ်ကူးမရှိဘူးလို့ပြန်လည်တုံ့ပြန်ခဲ့တာလည်းဖြစ်ပါတယ်ဘရာဇီးကလပ်ဆော်ပေါ်လိုသင်ကတော့သူတို့ရဲ့လူငယ်ကစားမဂူစတာဗိုမာရီယာကိုလာလီဂါထိတ်တန်းကလပ်သင်ကခေါ်ယူနိုင်တော့မယ်လို့အတည်ပြုကြေညာခဲ့ပါတယ်အသက်19နှစ်အရွယ်ရှိတဲ့ဘရာဇီးကစားမကိုတော့စပိန်ထိပ်သီးကလပ်ဘာစီလိုနာနဲ့အတလက်တီကိုမက်ဒရစ်တွေကအပြိုင်ကြိုးပမ်းနေကြကြောင်းဆိုခဲ့သလိုကစားမကိုလည်းယူရိုတသန်းထိပေးချေထားပြီးဖြစ်တယ်လို့ဆိုရပါလက်ရှိမှာတော့ဘာစီလိုနာသင်ကပြီးခဲ့တဲ့နိုဝင်ဘာလကဂူစတာဗိုမာရီယာကိုယူရိုတသန်းနဲ့ကမ်းလှမ်းမှုပြုလုပ်ခဲ့သလိုပြီးသက်ခေါ်ယူနိုင်ဖို့ယူရို 3.5 တန်ထပ်သုံးခဲ့ပါကအဲ့ဒီကစားမကိုရနိုင်ဖို့ရှိတယ်လို့ဆိုပါတယ်အတလက်တီကိုမက်ဒရစ်ကလည်းဘရာဇီးလူငယ်ကစားမကိုချိုးပန်းနေတာကြောင့်ဆော်ပိုလိုသင်ကတော့သူတို့ရဲ့ကစားမအတွက်ပြောင်းရွှေ့ခြင်းငွေထပ်ပြီးပုံမလို့ရှိနေတယ်လို့စပိန်သတင်းစာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်အင်တာမီလန်ရဲ့ကွင်းလယ်ကစားမနိုင်ဂိုလန်ကတော့သူ့ရဲ့ကလပ်ဟောင်းရိုမာကိုပြန်ကျင်နေတယ်လို့ဆိုပါတယ်2018ခုနှစ်တုန်းကရိုမာကနေအင်တာမီလန်ကိုပေါင်34သန်းနဲ့ပြောင်းရွှေ့လာခဲ့တဲ့ဘယ်လ်ဂျီယံကွင်းလယ်ကစားမဟာလက်ရှိမှာတော့ CD ကလပ်ကာကလီယာဂီအသင်းမှာအငှားသွားကစားနေသူလည်းဖြစ်ပါတယ်ကလပ်အသင်းမှာတော့စီကံပိုင်းဆိုင်ရာချိုးယွင်းမှုတွေများစွာကြောင်းရိုမာအသင်းကသူ့ကိုရောင်းထုတ်ခဲ့သလိုအင်တာမီလန်အသင်းတာဝန်ရှိသူတွေနဲ့အဆင်မပြေဖြစ်ခဲ့ပြီးနောက်ကာကလီယာဂီကိုအငှားနဲ့ပြောင်းရွှေ့လာခဲ့သူပါနိုင်ဂိုလန်ကတော့သူ့ရဲ့ကလပ်ဟောင်းရိုမာကိုပြန်လည်ပြောင်းရွှေ့ဖို့ကြိုးပမ်းနေကြောင်းနဲ့လာမယ့်နွေရာသီမှာပြောင်းရွှေ့နိုင်ဖို့အင်တာမီလန်ဘက်ကိုတောင်းဆိုသွားမယ်လို့ဆိုပါတယ်လဝိလောကမှာရှုံးပွဲမရှိဘဲအနားယူသွားခဲ့တဲ့နမေကျော်လဝိသမားဟောင်းမေဝေတာကတော့အမေရိကန်နိုင်ငံမှာရဲတပ်ဖွဲ့ဝင်ကြောင့်တည်ဆုံးခဲ့ရတဲ့ American African Boy လူမဲ Joe Fly ရဲ့နောက်ဆုံးနိုင်ရေးကိစ္စကိုတာဝန်ယူပေးမယ်လို့ကမ်းလှမ်းမှုတစ်ခုပြုလုပ်ခဲ့ပါတယ်အမေရိကန်နိုင်ငံအတွင်းမှာတော့အဲ့ဒီပြဿနာဖြစ်ရဖြစ်ပွားခဲ့ပြီးနောက်နိုင်ငံတွင်းမှာစူပူလှုပ်ရှားမှုတွေများစွာဖြစ်နေခဲ့ပြီးဆိုးဝါးဆုံးအခြေအနေနဲ့ရင်ဆိုင်နေရတဲ့အချိန်မေဝေတာကအခုလိုမျိုး Joe Fly ရဲ့မိသားစုကိုကမ်းလှမ်းခဲ့တာပါဒါအပြင် American Club NFL ရဲ့ပိုင်ရှင်တယောက်ကလည်း Joe Fry ရဲ့မိသားစုအတွက်ဒေါ်လာတစ်သန်းလှူဒါန်းမယ်လို့ဆိုခဲ့သလိုနမေကျော်မီဒီယာတွေဘလုံးသင်းနေနဲ့နမေကျော်အားကစားသမားတွေအားလုံးကတော့အဲ့ဒီဖြစ်ရအတွက် Joe Fry ဘက်မှာရက်တီခဲ့ကြတဲ့အကြောင်းသတင်းတွေမှာအားလုံးတွေးရှိထားခဲ့ပြီးဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်